Hello, မင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ဆွေးဆောင်မှုရှိတဲ့အပြုံးချိုးလေးတွေနဲ့ပြိသတ်တွေကိုအချစ်ပူစေပြန်တဲ့နွေတာရီထုံးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် ပရိသတ်ရဲ့မမတ်နွေတာလီထုံးလို့လူငယ်ပရိသတ်တွေကမှရေပန်းစားနေတဲ့မော်ရယ်တရုတ်ဆောင်နွေတာလီထုံးကိုသိကြမယ်လို့ထင်ပါတယ်ကိုရီးယားမင်းသမီးတယောက်လိုအသားအရေဖြူဝင်းချွတ်မှုကအပြုံးလေးတွေနဲ့အမြဲဖန်ဆန်းနိုင်တဲ့သူတယောက်ပဲဖြစ်ပါတယ်သဘောကောင်းသူဖြစ်ပြီးချစ်ဖို့ကောင်းတဲ့အပြူမူလေးတွေကြောင့်ယောက်ျားလေးပရိသတ်တွေကမှမင်းကလေးပရိသတ်တွေကပါဝန်းရံအားပေးနေတာပဲဖြစ်ပါတယ် ရဲတာလီထုံးကပြိတ္တကြီးနဲ့အဆက်အသွယ်မပြတ်ရအောင်လူမှုကွန်ရက်ဆာမင်းနာတစ်ခုဖြစ်တဲ့ဖေဖော်ဝါရီလတုမရဲ့လှူရှားမှုအမျိုးမျိုးကိုအစဉ်အမြဲဖော်ပြပေးလေးရှိပါတယ်ခင်ဗျာအခုဆိုရင်လဲဆွဲဆောင်မှုရှိတဲ့အပြုံးချိုးလေးတွေနဲ့ချစ်စရာကောင်းတဲ့အလှပွင့်လေးတွေကိုပြိတ္တကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာပုံလေးတွေတိုင်းကဆွဲဆောင်မှုရှိလို့နဲ့အလှတရားတွေကြောင့